အလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီသင်္ကာရေးသားတဲ့သွေးစုပ်ပန်းရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဆရာကြီးဟာခရီးထွက်ရာပြန်လာပြီးရဲ့နော်။ရေးလက်ဆဆာမှုလည်းပြီးစီးသွားတာကြောင့်ထုတ်ဝေသူလက်ထက်အနံ့မီရဲ့နော်စိတ်လက်ပေါ်ပါစွာနဲ့နားနေအခြေဖြစ်တာကြောင့်ငါးတတိဖရာကုန်းဘက်မှာဖွင့်လင်းထားတဲ့အညာသားလက်ဖက်ရည်စပယ်ကိုထွက်လာတယ်။အရင်ရက်တွေကတော့ရေးလက်ဆဆာမှုအပြီးတပည့်တော်မောင်တိုးအောင်ဝေပြည့်စားတော့တွေကိုအိမ်မှာပဲစားတော့လို့ရှိရကြောင်းအပြင်မထွက်ဖြစ်ခဲ့အပြင်မထွက်ရတဲ့အကြောင်းရင်းမှာလဲစာရေးရမှာအာယုံစူးစမ်းမှုနည်းမှဆိုတာကြောင့်ဖြစ်လေတယ်ဆရာကြီးနေရဲ့နေရာမှာရွှေကောင်းတိုင်းကုန်းဘတ်မှာဖြစ်တာကြောင့်ငါးတက်ကြီးကုန်းဘတ်နဲ့တိတ်မဝေးလာပဲလူလက်ရေးမရမီအချိန်ဟာထိုနေရာတစ်ဝိုက်မှာလူနေအိမ်ကြီးတိတ်မများလာပဲတောင်ကုန်းတွေတောချုံတွေထူထပ်လာတယ်အများအပြားတော့ပန်းဆိုင်သူတွေသီးနှံဆိုင်ကင်းတွေပဲအများအပြားရှိလေတယ်။တချို့နေရာတွေမှာနှူစားနွားနဲ့စိတ်မွေးတဲ့ခြံချို့တော့ရှိလေတယ်။လက်ဖက်ရည်ဆိုင်ရောက်တဲ့အခါမှာထောင်ဘက်မှာရှိတဲ့စပွဲမှာထိုင်ပြီးလက်ဖက်ရည်နဲ့အစားအသောက်တွေမှာယူပြီးစားတောက်နေစင်မှာနှီးမောင်ရောက်လာတယ်။သူရောက်လာတာကြောင့်နောက်ထပ်လက်ဖက်ရည်ထပ်မှာပြီးစကားပြောကြတယ်။ဆရာကြီးကိုမေးစရာရှိလို့ပါ။အခုကာလမှာသွေးစုပ်ဖောက်ကောင်လို့မကောင်းဆိုးရရှိနေနိုင်သေးလားဆိုတာသိကျင်လို့ပါဆရာကြီးအရင်ကတော့နိုင်ငံသားရုပ်ရှင်တွေမှာဒရက်ကူလာဆိုတဲ့သွေးစုပ်ဖောက်ကအကြောင်းရိုက်ပြတဲ့ရုပ်ရှင်ဇာတ်လမ်းတွေအတော်လေးလူကြိုက်များခဲ့တာအဲ့နောက်ပိုင်းမြန်မာပြည်မှာလည်းသွေးစုပ်ဖောက်ကောင်ယောဂတွေအတော်လေးခေတ်စားခဲ့သေးတာဘယ်လိုမျိုးကြီးလဲဆရာကြီးသေပြီးရဲ့နောက်ဖောက်ဝင်ပြီးလူတွေရဲ့တွေကိုစုပ်ယူပြီးအသက်ရှင်တဲ့သွေးစုပ်ဖောက်ကောင်တွေအကြောင်းလူတွေကသဘောကျကြတော့ဝတ္ထုဇာတ်လမ်းတွေရေးခဲ့ကြတယ်အဲ့ဒါရင်းနဲ့ပတ်သက်ပြီးတော့ဆရာရောဘယ်လိုမြင်လဲခေတ်အဆက်ဆက်မှာတော့ဒါမျိုးတွေကတော့ရှိခဲ့တာပါပဲမြစ်စွာဘုရားလက်ထက်မှာလည်းဖုတ်ပိတ်တာဘလူးတရေတပတ်ဆိုတာတွေရှိခဲ့တာပဲဒါကြောင့်ပိဋ္တော်ရင်းနဲ့တားဆီးခဲ့ရတာမှန်ပါတယ်ရှင်သနာတော်မေတ္တာတုံနဲ့မကောင်းဆိုးဝါးတွေရဲ့ဘေးအန္တရာယ်နဲ့ကင်းအောင်ရှုဖတ်ကြတဲ့တုတ်တော်တွေပါရှေးခေတ်ဘုရင်တွေလက်ထက်မှာလည်းတရေတစိနဲ့ပတ်သက်ပြီးတော့ထင်ရှားတဲ့တရားတွေအများကြီးရှိခဲ့ကြတယ်မှန်ပါတယ်မြတ်စွာဘုရားရှိတော်မူစဉ်မှာဖွေးသားလီပြီးမှာတရေတစိဖို့ဘလူတွေရဲ့နှိမ့်ဆက်မှုကြောင့်တန်းပြပြရတဲ့အကြောင်းတွေရှိခဲ့တယ်ဒါထက်သွေးစုပ်ကောင်တွေနဲ့ပတ်သက်တဲ့အကြောင်းအရာမျိုးတွေရောရှိခဲ့တယ်မဟုတ်လားဆရာသွေးစုပ်ဖောက်ကောင်ဆိုရယ်ဘောဟာရာလူတရိစံတွေရဲ့သွေးနဲ့အသက်ဆက်နေတဲ့မကောင်းဆိုးဝါးတွေလို့အတိတ်ပဲရှိရယ်။အဲ့ဒီမှာအမျိုးအစားတော့အများကြီးရှိရပါဗော။ဖုတ်ကောင်းဆွေဝေါ်ဟာရာတေယာထလာတဲ့သူတွေကိုပြောတဲ့အရက်စကားပဲ။အမှန်တော့မကောင်းဆိုးဝါးဝိညာဉ်တွေဆိုရင်ပုံပြီးမှန်တာဗော။အဲ့ဒီမှာလဲလူနဲ့တရိစံတွေကိုတက်ပြီးသွေးဆုပ်တဲ့မကောင်းဆိုးဝါးတွေရှိတယ်လို့မတက်ပဲသွေးကိုဆုပ်ယူအောင်မဆုပ်ယူရလည်းရှိရယ်။တချို့ကြတော့လဲသူတို့ရဲ့ခန္ဓာကိုနုပြို့ဖို့တခြားသူရဲ့သွေးကိုစုပ်ယူတာလည်းရှိရဲ့။ဒါမျိုးကတော့အနောက်တိုင်းမှာအဖြစ်များလေးရှိရဲ့။ဟိုဘက်ပိုင်းမှာသွေးစုပ်ဖောက်ကောင်ရောကအတော်လေးထားခဲ့ကြသေးတာ။သွေးစုပ်ဖောက်ကောင်ခိုင်းဖွဲ့ပြီးတော့အဖွဲလိုက်လှုပ်ရှားကြတာတွေရှိရဲ့။အနောက်နိုင်ငံတွေမှာတော့သွေးစုပ်ဖောက်ကောင်ခိုင်းတဲ့မနှုတ်တော်ဝင်ပလေလို့ခေါ်တဲ့လူတစ်ပိုင်းဝင်ပလေတစ်ပိုင်းဖြစ်နေတဲ့ခိုင်းတွေကအတော်လေးကိုကြောက်စရာကောင်းကြတာ။ဘာလို့ဒီလိုလုပ်တာလဲဆရာ။ဒီအချက်ကတော့သူတို့အသက်ရှိဖို့အတွက်ပေါ့နောက်တစ်ချက်ကတော့ခန္ဓာကိုယ်နုပြူစေဖို့လည်းပါတယ်အရေးကြီးဆုံးကတော့သွေးစုပ်ဖုတ်ကောင်ခိုင်းဝင်မယ်ဖြစ်ဖြစ်မနှုတ်တော်ဝင်ပလေခိုင်းဝင်မယ်ဖြစ်ဖြစ်ဒီဘဝရောက်သွားရင်စွမ်းအားတွေရလာတယ်လို့ယုံကြည်အချက်ကတော့အဓိကကြားတယ်တကယ်ရောအဲ့လိုစွမ်းအားမျိုးတွေရနိုင်မှာမလားသူတို့မှမိစ္ဆာစွမ်းအားတော့အတန်အသင့်ရခြင်းရမှာပေါ့အများအပြည့်တော့မကောင်းတဲ့စိတ်ကနောက်ကနေတွန်းအားပေးနေရကြောင်းသူတို့ကိုသူတို့စွမ်းအားတွေရှိနေတယ်လို့ထင်တာမျိုးဖြစ်နိုင်တယ်။နိုင်ငံသားရုပ်ရှင်တွေမှာတော့ဝင်ပလူတစ်ပိုင်းလူတစ်ပိုင်းတွေနဲ့သွေးစုပ်ဖုတ်ကောင်တွေကတာမန်သွေးမလုံးနိုင်တာမျိုးတွေလောက်တာမျိုးတွေ့ရရင်နော်။ဒါလည်းရုပ်ရှင်ထဲမှာမို့ကြည်ကောင်းရိုက်ပြရဲဆိုပေမဲ့မဖြစ်နိုင်ဘူးလို့တော့မပြောဘူး။အမှန်တော့ဒီလိုမိစ္ဆာစွမ်းအားရတဲ့အဖြစ်မျိုးတွေကဒီမှာလည်းရှိတာပဲ။ရှေးကကဝေအတက်ပညာတတ်တဲ့သူတွေကလူစင်စစ်ကနေလင်းတအသွင်ပြောင်းပြီးကောင်းကင်ဘုံပြန်နိုင်ကြတယ်။ထမင်းကြအယူအဆရှိသူတွေက
လူစင်စကနဲ့ထမန်းကြအသွင်ပြောင်းနိုင်တဲ့အဖြစ်အပျက်တွေရှိခဲ့ကြတယ်။အမှန်တော့ဒါရီယာစိတ်အစွဲလန့်ယုံကြည်မှုလွန်ကဲမှုအတစဉ်ဖြစ်ပေါ်လာတဲ့တူတန်ဝါရတစ်ခုပဲ။အမှန်တော့ရှေးရရှိခဲ့မှုတဲ့လူကနေကြအသွင်ပြောင်းနိုင်တယ်ဆိုတဲ့ထမန်းကြအယူအဆတွေဟာမိစ္ဆာဆွာအကြောင်းဖြစ်ပေါ်လာတယ်လို့ဆိုနိုင်တယ်။ဘလို့ကြောင့်လဲဆရာ။တာမန်လူတယောက်ဟာတောထဲမှာရှိတဲ့တရိစံတကောင်ကိုဒီအတိုင်းဖမ်းလို့မရနိုင်ဘူး။လူစိတ်ဖြောက်ကြားစိတ်ကြားမှန်တွင်းပြီးကိုကိုကိုထမန်းကြဘွားရောင်ပြောင်းပြီးမှတားကောင်လိုက်ဖမ်းရတယ်။ဒါကမိစ္ဆာဆွာအောင်အတုံးချနိုင်တယ်ဆိုတဲ့တာတကားပဲပေါ့။ဆရာပြောမှပဲသွေးစုပ်ဖုတ်ကောင်တွေမနှုတ်တော်ဝင်ပလူတွေမှာမိစ္ဆာဆွာအားတွေရှိအောင်တဘောပေါက်ရတော့တယ်။ဒီအကြောင်းတွေကိုတကူတကလာမေးပုံထောက်ရင်တော့ဘလို့ထူးခြားမှုရှိလို့လဲ။လောလောဆယ်မော်ဘီဘက်ကချင်းတစ်ချက်မှာသွေးစုပ်ဖုတ်ကောင်နဲ့ပတ်သက်တဲ့အဖြစ်အပျက်တခုပေါ်နေလို့ညီမောင်ကသူ့အိတ်ထဲမှာပါလာတဲ့စားအိတ်တစ်လုံးပေးလိုက်တယ်။အိတ်မှာဖောက်ထားပေးတာဖြစ်တာကြောင့်အထက်ရစာရွက်ကိုဖတ်ကြည့်လိုက်တယ်။ကျွန်ုပ်တို့မိသားစုမှာကြီးစွာသောအန္တရာယ်တစ်ခုနဲ့ကြုံတွေ့နေရပါတယ်။သွေးစုပ်ဖုတ်ကောင်အန္တရာယ်ပဲဖြစ်ပါတယ်။သွေးစုပ်ဖုတ်ကောင်ဘွားရောက်နေသူမှလည်းတခြားသူမဟုတ်ပါဘူး။ဒီအကြောင်းကိုစာနဲ့ရေးပြောရင်မသိတော့တာကြောင့်မပြေဆုံးတာကြောင့်နေအိမ်ကိုလာရောက်ပြီးစုံစမ်းပေးစီလိုပါတယ်။မိတ်ဆွေတို့လာရင်အကြောင်းဆုံးတွေ့မြင်ရတော့မှဖြစ်ပါကြောင့်ဆက်ဆက်လာစီလိုပါတယ်။ကျမ်းမချမ်းသာကြပါစေ။ဦးကျော်ကတခွမြိုင်ဥယင်ချမ်းမော်ဘီမျိုးလိုရေးထားတယ်။သွေးစုပ်ဖုတ်ကောင်ကဘယ်သူရဲ့လဲကျွန်တော်လဲတေချာတော့မသိရသေးဘူးသူ့ဆိုင်မှာထက်မြေးခြင်းမို့ထောက်ကျင်တော့သူတို့အိမ်သူအိမ်သားတွေကတယောက်ယောက်ဖြစ်မယ်ထင်ပါတယ်သူအကူညီတောင်းတဲ့အတိုင်းမော်ဘီသွားကြည့်ဖို့တော့စိတ်ကူရှိလို့ဆရာကိုလာခေါ်တာသူကတော့လိုက်ခဲ့ဖို့ဝင်မလေးပါဘူးဒါပေမဲ့တကယ်တမ်းသွေးစုပ်ဖုတ်ကောင်နဲ့တွေ့နေရရင်တော့ကျုပ်တို့နှစ်ယောက်ကြည့်သွားတဲ့ဥပန်ကောင်မှခေါ်သွားရင်တော့ပုံမကောင်းလားဒါလည်းကောင်းတာပါပဲဒါထက်ဒီစာဖတ်ပြီးတော့ဆရာအမြင်လဲပြောပါအောင်ဟုတ်မဟုတ်ကတော့လက်တွေ့သွားကြည့်မှပဲသိရတော့မှာတွေးကြည့်နေရတဲ့ဆိုင်ပြေးကြည့်တာပိုပြီးသိကြတာပေါ့ထို့နောက်မှာတော့စတဲ့ငွေကိုရှင်းပြီးရင်တော့ဆိုင်ထဲကထွက်ခဲ့ကြလိမ့်ရဲ့ပြီးတော့ဥပန်ကောင်နေတဲ့ဂျားတော့ရလမ်းဘက်ကိုမောင်းထွက်ခဲ့ကြတယ်မော်ဘီကလွတ်လပ်ရေးများခင်ရှေးပိုင်းအချိန်ကာလတွေကအခုအချိန်မှမြင်တွေ့နေရတယ်လို့မျိုးအင်္ဂါရနဲ့ညီညွတ်တဲ့အနေအထားမျိုးမရှိပဲကားလမ်းပြီးမှတည်ထားတဲ့ရွာကြီးတရွာပဲဖြစ်လေ။တိုးတော်လဲမော်ဘီဆရာတင်းစားတဲ့ကြံပြူပုပ်ကူတွေနဲ့မော်ဘီပပိုးကြီးနဲ့နန်းရှိရာကြောင့်လူတိမြတဲ့နေရာဖြစ်ခဲ့လေ။မော်ဘီတဝိုက်မှာရှေးမြေတဘာဝကောင်းမွန်တာကြောင့်တတော်ကြီးတွေဝါတော်ကြီးတွေအသေးအနှံဆိုင်ပြတဲ့ချမ်းကျဲကြီးတွေရှိကြလေ။တချို့ချမ်းကျဲကြီးမှာရှေးနှစ်ပေါင်းများစွာကလေးကတီထောင်ဆိုက်ပြူထားကြတာကြောင့်တစ်ပင်ကျွေနဲ့မိုင်းညို့နေရဲ့အဝေးရကျင်တော်တန်းသပွဲဖြစ်နေတော့တယ်ထိုချမ်းကြီးတွေထဲမှာအငိမ့်စားတတော်ဝင်တော့ဥကြောကပိုင်ဆိုင်တဲ့တစ်ခွမြင်ချင်လဲတစ်ချက်အပါဝင်ဖြစ်လေရဲ့ဥကြောကပိုင်ဆိုင်တဲ့ချမ်းကြီးမှာမော်ဘီမျိုးအဝင်လက်ရဘက်ပိုင်းအတွင်မှာရှိလေရဲ့တုံးအိတ်ကားလောက်ကျဲပြီးတီးနှံပင်တွေတစ်ခွပန်းမျိုးစုံတွေတခြားထူးဆန်းတဲ့တစ်ပင်တွေရှိကြလေရဲ့ဥကြောကကတတော်ဝင်တဲ့ဘဝနဲ့မြမတနိုင်ငံလုံးမှာရှိရဲ့တတော်ကြီးတွေကိုလှည့်လည်သွားလာခဲ့ရတယ်။ဝင်တော့ဘဝရောက်တော့လဲမြမနိုင်ငံတနန်တယ်လျာသူမရောက်ဖူးရနေရမရှိသလောက်ပဲ။အထက်ပိုင်းဒေသတတော်ကြီးတွေအလယ်ပိုင်းဒေသမှာရှိတဲ့တတော်ကြီးတွေနဲ့အောက်ပိုင်းဒေသတွေမှာရှိတဲ့တတော်ကြီးတွေကိုသွားရောက်ခဲ့ရတယ်။ညနေပြူအစိုးရကလည်းဦးကျော်ကောင်တတော်တစ်ပင်ကျွမ်းကျင်တဲ့အပြင်မြမနိုင်ငံခီးသွားလာနိုင်လို့ဖြစ်တာကြောင့်တတော်ဝင်တော်ရတို့အထိပေးပြီးနေရအနှံ့ဆေးလုပ်ခဲ့တယ်။အဲ့လိုသွားလာရခြင်းကိုဦးကျော်ကောင်ကလည်းသဘောကျတယ်။ဘာလို့လဲဆိုတော့သူကခီးသွားတာဝါသနာပါလေရ။နောက်တစ်ချက်ကထူးစနဲ့ပစ္စည်းကိုစူဆောင်းရတာကိုညာစွာဝါသနာပါတယ်။တောနဲ့ကြီးတွေမှာတွေ့ရလိမ့်ရှိရဲ့။တခွပန်းမျိုးစုံအပြင်ထူးစနဲ့ပန်းပင်တပင်တွေကိုလည်းစူဆောင်းယူလာလိမ့်ရှိရဲ့။ဦးကျော်ကောင်ကအရင်မိန်းမနဲ့တားတယောက်ရခဲ့ပြီးထူးသား15နှစ်လောက်အထိตาเนี่ยอดุดุมณียาနောက်ပိုင်းမိမသိဆုံးသွားတဲ့အခါမှာตาဖြစ်သူဆွေမျိုးရည်နဲ့အနန္နာရတယ်ထိုသားရဲ့အမည်မှာမာလဖြစ်လေတယ်မာလငယ်စဉ်ကတည်းကကျမ်းမကြီးချူကြတာကြောင့်ခြေရောလက်ပါမတန်ဆွမ်းပဲပိုလီယိုရောဂါတည်းလို့ဖြစ်နေတယ်မျက်နှာမှာရွေ့နေပြီးလမ်းလျှောက်ကိုလည်း
တရွတ်ဆွဲနေရဥကြောကမှာအလွန်များသူဖြစ်တာတခြားသူတောင်းရလဲအမြဲခရီးထွက်သူဖြစ်တာကြောင့်ตาဖြစ်သူနဲ့အတူမနေနိုင်ဒါကြောင့်မာလာစိတ်ထဲမှာဆွဲနေအချက်ရှိတယ်တခြားမဟုတ်ဖခင်ဖြစ်သူမှာသူ့မချစ်လို့ပြစ်ပယ်ထားတယ်လို့သတ်မှတ်နေတယ်တကယ်တော့မာလာမှာမိဘမေတ္တာငှက်နေတဲ့ဒုက္ခိတတယောက်ဖြစ်လေတယ်နောက်ပိုင်းဥကြောကမှာရှမ်းပြည်နယ်ပမာရှိရဲ့တတော်ကြီးကိုတောင်းဝင်ထမ်းဆောင်ရင်းနဲ့နှမ်းမာလာနဲ့တွေ့ကြတယ်နှမ်းမာလာမှာစောပွားမျိုးနွယ်ဖြစ်ပြီးရုပ်ရည်ချော်မော်လာပါတယ်ဥကြောကောင်ကအသက်50ကျော်နှမ်းမာလာ30ဝန်းကျင်မှရှိလေသူတို့နှစ်ယောက်တွေ့ဆုံချစ်ကြိုက်ပြီးတော့လက်ထပ်လိုက်ကြတယ်တခုတော့ရှိရဲ့နှမ်းမာလာနဲ့လက်မထပ်ခင်ကပအဝင်းကျင်ကတည်တင်းတခုတော့ကြားရတယ်တခြားမဟုတ်နှမ်းမာလာတို့မျိုးရိုးမှာရုပ်ရည်ချော်မော်သလောက်ပြူစားတတ်တဲ့မော်ပညာတွေတက်ကြွနေဆိုတဲ့တင်ပဲသို့တော်လည်းဥကြောကောင်ကထို့အယူအဆတွေကိုယုံကြည်မှုမရှိထို့အချင်းကတော့နှမ်းမာလာအပေါ်မှာအယူအမှုချစ်ခင်နဲ့တတ်နေရကြောင်းကျန်တာတွေအလေးမထားတဲ့သဘောလည်းဖြစ်လိမ့်မယ်နောက်ပိုင်းမှာတော့နှမ်းမာလာနဲ့လက်ထပ်ပြီးသူ့သွားလျာနောက်ကိုခေါ်သွားလေအိမ်နောက်ကြပြီးအခါမှာငှက်ဖျားယောဂါဆွဲကပ်လာတာကြောင့်အလောကနားလိုက်ရတယ်အဲ့လိုအနားယူပြီးတော့မော်ဘီဘက်ကခြံကျဲကြီးကိုဝဲပြီးထိုခြံဝန်းထဲမှာတိုက်ခတ်နေနှစ်ထပ်အိမ်တစ်လုံးဆောက်ပြီးသွားနေကြတယ်ထိုခြံထဲကိုသူစုဆောင်ထားတဲ့တစ်ပင်ပန်းပင်တစ်ခွပန်းမျိုးစုံတွေစိုက်ပြိုပြီးတော့ဥယျာဉ်ခြံရဲ့အဖြစ်ပြုလုပ်လိုက်တယ်ခြံထဲမှာအလုပ်လုပ်ဖို့အလုပ်သမားတွေကိုလည်းလစာရေးခါနဲ့နေထိုင်စရာတွေပေးထားပြီးအလုပ်လုပ်စီတယ်ကျွမ်းကျင်တဲ့ခြံလုပ်သမားတွေကြောင့်ဥယျာဉ်ခြံမှာနှစ်အနည်းငယ်အတွင်းမှာဖြစ်ထွန်းအောင်မြင်လာတယ်။ဥကြောကောင်ထိုအိမ်ယူနေထိုင်တဲ့အခါမှာဆွေမျိုးရိစီမှာအနံ့လာတဲ့တာဖြစ်သူမာလာကိုပါသူတို့နဲ့အတူတူခေါ်ထားလေရဲ့။အဲ့လိုခေါ်စင်ကမာလာမလိုက်ချင်။ကျွန်တော်မလိုက်ချင်။ဘာဖြစ်လို့လဲတာရဲ့။အခုဖေဖေတို့အတူတူနေလို့ရပြီလေ။ဒါပေမဲ့အဖေကကျွန်တော်မချစ်ပါဘူး။ဒါကြောင့်နောက်မေးမှယူရမလား။တောက်မချစ်လို့နောင်မိမယူတာမဟုတ်ပါဘူးကွယ်တောက်ဖေဖေကချစ်ပါတယ်နောင်မိမယူတာဖေဖေအတွက်အထောက်အကူရအောင်လို့ပါကျွန်တော်ဒီမှာပဲနေမယ်အဖေမိမကျွန်တော်နှိပ်စက်လိမ့်မယ်ကျွန်တော်သူ့ကိုကြောက်တယ်မကြောက်ပါနဲ့ကွယ်မင်းကိုမနှိပ်စက်စေရပါဘူးလက်ဖျားနဲ့အောင်မထိဘူးအဖေဆောက်ရှောက်ပေးပါမယ်အဲ့လိုအတန်တန်ချော့မော်ပြီးခေါ်လာတော့မှမာလာမလိုက်ချင်လိုက်ချင်နဲ့လိုက်လာရတယ်သို့တော်သူ့အမူအရာမှာအမြဲတခုခုကြောက်လန့်နေတယ်လို့ရှိလေ။မာလာရောက်လာကစားနှမ်းမာလာလည်းကြည်ကြည်ပြူပြူရှိတာကြောင့်ဥကြောကောင်မှာသူစိုးရိမ်နေတယ်လို့မဖြစ်တာကြောင့်စိတ်ချမ်းသာမှုရရှိလေ။သို့တော်နောက်ထပ်တစ်နှစ်ခန့်ကြာတဲ့အခါမှာနှမ်းမာလာမှာခလေးတယောက်မွေးလာတယ်။သမီးလေးဖြစ်ပြီးချစ်စရာကောင်းလာတယ်။ထိုခလေးလာသားအွယ်ရောက်လာတော့အသက်အွယ်ကြီးမှတသမီးရတဲ့ဥကြောကောင်တို့လင်မယားမှာချစ်မဝနိုင်အောင်ရှိကြလေရဲ့လင်မယားနဲ့ခလေးတယောက်နဲ့ပျော်ရွှင်ကြည်နူးနေရကြဒုက္ခိတာဖြစ်နေရှာတဲ့မာလာတော့လှဲမကြည့်နိုင်တော့ပဲဂယုမဆိုင်နိုင်တော့ပဲထို့အခါမာလာခမရဖခင်ပြည့်သူကနောက်ခလေးငယ်ရတာကြောင့်သူ့ဂယုမဆိုင်နိုင်တော့တဲ့အခါတနေရာမှာမကြည်မနဲ့နဲ့ကြည်နေရတယ်ထို့အချိန်မျိုးဥကြောင်ကောင်တရားမရိပ်မီတနေ့ခြံထဲကပြန်ရောက်လာတဲ့အခါမှာတနေရာမှာထိုင်ငုံနေရဲ့မာလာကိုတွေ့ရတာကြောင့်မီးကြည့်ရတယ်မာလာဘာဖြစ်လို့ငုံနေရလဲမာလာသူ့လက်မမှာထင်နေတဲ့အရှိုးရည်ကိုပြတယ်မင်းလက်မမှာအရှိုးရည်တွေပါလားဘယ်သူရိုက်တာလဲဟိုဆုံးမကြီးရိုက်တာအဖေမိမပေါ့ तू ကဆုံးမကြီးပြဆုံးမတော့ရိုးရိုးမဟုတ်ဘူးလူရဲ့တွေကိုဆုပ်ယူခြင်းနဲ့သွေးဆုပ်ဆုံးမပြအဖေသိရလားမာလာငိုယိုရင်းပြောနေတာသူစကားကြတော့ဥကြောကောင်မှအံ့ဩသွားလေရဲ့မဟုတ်ပါဘူးတားရဲ့ तू ကတာမန်လူတယောက်ပါမင်းထင်တယ်လို့စုံမတယောက်ဆိုတာမဟုတ်ပါဘူးအဖေကလည်းကျွန်တော်ပြောတာမရောဟိုတနေ့ကခလေးလေပင်ကသူ့ကိုဆုပ်ယူနေအောင်ကျွန်တော်ကိုယ်တိုင်မြင်ရတာဒါကြောင့် तू ကျွန်တော်ကိုရိုက်တာမာလာတေချာပြောနေရကြတော့ဥကြောကောင်မှရုံရအခက်မရုံရအခက်ဖြစ်နေလေနောက်တော့မာလာကိုချော့မော့ထားခဲ့ပြီးခလေးထင်းအဖြစ်ထားသူမနှမ်းမီကိုခေါ်ပြီးတူတူတိတိမေးကြည့်ရတယ်မနှမ်းမီနင်သိသည်မမြင်သည်မငါ့ကိုပြောပြသူတို့နှစ်ယောက်ဘယ်လိုပုံဖြစ်တာလဲ
ကျမလည်းတေချာတော့မသိရပါဘူးဆရာကြီးအဲ့ဒီအချိန်ကမာလာမမလေးအခန်းဝါရောက်နေပြီဘာတွေပြောနေမှန်းတော့မကြားရပါဘူးအဲ့ဒီအချိန်မှာကလင်းငိုတန်ကိုလည်းကြားနေရပါတယ်ကျမရောက်သွားတဲ့အချိန်မှာမမလေးအခန်းထဲထွက်လာပြီမာလာကိုရိုက်နေပါတယ်ဒါကြောင့်အနာမသွားရတော့တာနဲ့တနည်းအားနဲ့ကြည်နေရတာပါနင်းလန်းကြည့်နေတဲ့အချိန်မှာဘလို့ထူးကြမှုတွေတွေ့ရလဲကျမလန်းကြည့်လိုက်တော့မမလေးရဲ့ပုစံမှာသွေးတွေပေနေတာတွေ့ရပါတယ်ထူစကားကြောင့်ဥကြောကထိတ်လန့်သွားတယ်ตาဖြစ်သူမလာအမြဲပြောနေတဲ့စကားကိုပြန်လဲတတိရတယ်သူကစုံမကြီးအဖေရဲ့စုံမတော့ရိုးရိုးစုံမမဟုတ်ဘူးလူရဲ့သွေးတွေစုပ်ယူနေရဲ့သွေးစုပ်စုံမဗျတည်ရလားထူကိစ္စမှာဥကြောကရင်ထဲမှာမတင်မကြနဲ့ရှိနေတော့တယ်တနေ့ခြံထဲမှာအလုပ်တွေများနေရကြောင်းညဦးပိုက်အချိန်အောင်မှအိမ်ကိုပြန်ရောက်သွားတယ်။အိမ်ထဲဝင်လိုက်တာနဲ့မာလာရဲ့စူးစူးဝငေါနေတဲ့အုံကြားတာကြောင့်ကပြကြရသွားတယ်။နမ်မာလာနဲ့အခန်းပေါ်ဝရောက်တော့နမ်မာလာမာလာကိုဒေါသတကြီးရိုက်နှက်နေတယ်။မာလာမှာမတန်ဆွမ်းသူဖြစ်တာကြောင့်သူ့ကိုယ်သူမကာကွယ်နိုင်ပဲနမ်မာလာရိုက်သမျှလှင့်ခံနေရတယ်။ထုံမြကွင်းကိုမြင်တော့ဥကြောကမှစိတ်မထိတ်နိုင်တော့ပဲပြေးဝင်သွားပြီးထုံနဲ့ရိုက်နေတဲ့နမ်မာလာကိုတွန်းဖယ်လိုက်တယ်။မင်းရက်ဆက်လိုက်လားဘာလို့ဒီလောက်ရက်နေရလဲသူ့မှာဘာအဖြစ်တွေရှိနေလို့လဲနမ်မလာကိုကြည့်လိုက်တော့သွေးတွေပေနေရဲ့မနီမွေးမှာလဲခလေးထိတ်မနမ်မရခလေးကိုပွေ့ချထားရတဲ့မျက်စိမျက်နှာပြက်နေရဲ့ဦးကျော်ကောင်ကတစုံတစ်ခုတတိရတာကြောင့်မနမ်မိနာကိုသွားပြီးခလေးကိုကြည့်လိုက်တယ်ခလေးမှာစူးစူးဝါးငိုနေပြီးလေပင်နေရာမှာသွေးစာတွေရှိနေရဲ့ထိုသွေးတွေကအင်ဂျင်နဲ့ပတ်ထားတဲ့အနှီးစမှာတော့စွန့်ပေနေတယ်။ထုံမြင့်ကွင်းကိုမြင်တော့ဥကြောကောင်ဒေါသဖြစ်သွားတယ်။မင်းတယ်လည်းရက်ဆက်တဲ့မိမပါလား။ကိုရင်သွေးကိုတော့မညာနိုင်တော့ပဲသွေးဆုပ်နေရပေါ့။ဒီအကြောင်းတွေကိုမာလာတွေ့မြင်သွားတော့မာလာကအသေးတဖို့ကြိုးစားနေရပေါ့ဟုတ်လား။အစကတော့ယူသားဖြစ်စင်တဲ့မိမထင်ပြီးရှူခဲ့တာ။အခုမှပဲကိုရင်သွေးကိုတော့မညာနိုင်မယ်။သွေးဆုပ်ယူနေဆုံးမှမယ်သိရတော့တယ်။ရှင်ရင်တည်တည်ပြောလိုက်တော့နမ်မလာလည်းဘာမှပြန်မပြောပဲမာလာကိုဒေါသမျက်လုံးနဲ့ကြည့်ပြီးအခန်းထဲကိုပြန်ဝင်ပြီးတကားပိတ်ထားလိုက်တယ်အပြင်ကအကြိမ်ကြိမ်ခေါ်နေပေမဲ့ဖွင့်မပေးတော့ဘူးထို့နောက်မှာတော့ခလေးငယ်ကိုနမ်မလာနဲ့အတူမထားရတာကြောင့်ခလေးထိတ်မနမ်မိနဲ့အတူထားပြီးဆောက်ရှောက်ခိုင်းရတယ်ထို့အဖြစ်ပျက်တွေဖြစ်ပြီးတပတ်ခန့်ကြာတဲ့အခါမှာအခြေအနေကတနေ့တခြားဆိုးဝါးလာတာကြောင့်ဦးကျော်ကောင်ကနီမောင်စီကိုအကူကြီးတောင်းခဲ့တာနီမောင်နဲ့ဦးကျော်ကောင်တို့မှာအရင်ကတည်းကတိကျွန်ခဲ့သူတွေဖြစ်လေတယ်နီမောင်ကမြောက်ပိုင်းဒေသမှာရှိတဲ့တောရီကိုတော်လကောင်အလယ်ပိုင်းဒေသတောရီကိုတော်လကောင်မကြာခဏတွားရောက်ရလေရာဦးကျော်ကောင်တတော်ဝင်တော်ဘဝမှာအကူကြီးများစွာရခဲ့တယ်သူ့လက်မှတ်ပါတဲ့စတဲ့ဆောင်ပါသွားရုံနဲ့မြည်တိတော်မစိုးဝင်ထွက်သွားလာနိုင်ခဲ့တယ်ထိုမှရှိကြတဲ့တတော်ဝင်တန်းတွေကလည်းတတော်ဝင်တော်ရဲ့အသီးမိတ်ဆွေတွေဖြစ်တာကြောင့်လိုအပ်တာကိုအကူအညီပေးကြတယ်ဒီလိုကျေးဇူးတွေရှိခဲ့ပူတာကြောင့်ဦးကျော်ကအကူအညီတောင်းတဲ့အခါမှာချက်ချင်းဆိုတယ်လို့ဆရာအောင်မင်းအောင်ဥပန်ကောင်တို့ခေါ်ပြီးမော်ဘီကိုသွားလေတယ်ရန်ကုန်နဲ့မော်ဘီမှာမဝေးလာတာကြောင့်မနက်ပိုင်းအချိန်မှာဦးကျော်ကောင်နေထိုင်တဲ့တစ်ခွမြေဥယင်ခြံကိုရောက်သွားကြတယ်ဦးကျော်ကောင်ကိုယ်တိုင်ထွက်လာပြီးတော့ဝမ်းတအားရကြူဆူလေတယ်ထို့နောက်အင်ဂျီရဲ့ကိုခေါ်သွားလေတယ်အင်ကြီးမှာရှေးလက်ရမျိုးနဲ့စောက်ထားတာကြောင့်တစ်ပင်တွေအုပ်ဆိုင်နေနေရတဲ့အလယ်မှာခံပီးရဆန်တဲ့အင်ကြီးသဖွဲရှိနေလေတယ်။အိမ်ထဲရောက်တဲ့အခါမှာအိမ်ထဲမှာခြားထားတဲ့ကလထန်တွေမှာအသီးသီးထိုင်ကြပြီးရဲ့နော်။ဦးကျော်ကောင်တို့အိမ်မှာရှေးလူတွေအကြောင်းလဲနည်းနည်းလောက်ပြောပြပါလား။ဒီမှာတော့ကျုပ်ရဲ့ကျုပ်မိန်းမရဲ့အရင်မိန်းမနဲ့ပါလာတဲ့ကျုပ်သားတစ်ယောက်လည်းရှိပါတယ်။သူကတော့ပိုလီယိုရောဂါကြောင့်မတန်မဆွမ်းဖြစ်နေရတာပါ။အခုအမျိုးသမီးနဲ့ကတော့သမီးလေးတယောက်ရတာပါတယ်။လာသားအရွယ်ပဲရှိပါသေးရဲ့။ခလေးထိတ်မနှမ်းမိနေပဲသူ့အခန်းမှာထားထားပါတယ်။ဒါထက်ခမရအမျိုးသမီးရော။သူကတော့ပြဿနာတွေဖြစ်ပြီးကြတဲ့ကအခန်းထဲမှာတကားပိတ်ပြီးနေတာ။အပြင်ကခေါ်လဲဖွင့်မပြီးတော့။ကျုပ်တို့လေးယောက်အပြင်ထမင်းချက်တယောက်ခလေးထိတ်တယောက်ဒီအိမ်ပေါ်မှာနေပါတယ်။ခြံထဲမှာအလုပ်သမားတွေလည်းအများကြီးရှိပါတယ်။သူကတော့အကြောင်းကိစ္စရှိလို့ခေါ်မှအိမ်ပေါ်လာတာပါကျွန်တော်ခလေးကိုကြည့်ပြရစေအဲ့လိုပြောတော့ခလေးထိတ်မနှမ်းမျိုးခေါ်ဖို့
ပြောလိုက်လျာမကြရင်ခလီးပါခေါ်လာလျက်ခလီးမှလာသားအရွယ်ပဲရှိသေးပြီဖြူးဖြူးစင်စင်နဲ့ချစ်စရာကောင်းလာတယ်။နီမောင်ကခလီးကိုယူပြီးကြည့်လိုက်တော့လေပင်းနေရာမှာနီရဲနေတဲ့တန်ရောက်တွေ့ရတယ်။ထိုတန်ရောက်အရှင်ကြောင့်မိန်းနေရာဖြစ်လေတယ်။တန်ရောက်တိတ်ချကြည့်တော့ခြုံထက်တဲ့အရာတစ်ခုနဲ့ချစ်ထားတဲ့နေရာကိုတွေ့ရတယ်။အနားမှာရှိနေတဲ့ဥပန်ကောင်ကခလီးတန်ရောက်ကြည့်ပြီးတူတူပြောတယ်။ခလီးကသွေးစိတ်တက်နေရကြကြထားရင်တည်သွားနိုင်တယ်။သူစကားကြတော့ဥကြောင်ကောင်မျက်လုံးပြူသွားတယ်။ဗျာကျုပ်သမီးလေးစိုးရင်ရတယ်ဟုတ်လား။လုတ်ပါအောင်ကဲနိုင်ကဲပေးကြပါအောင်။ကျုပ်သမီးလေးသာတခုခုဖြစ်သွားရင်တော့ဒီမိမယုတ်ကုန်ကျုပ်ကိုယ်တိုင်တက်မိမှာအမှန်ပဲ။ဒီလောက်လည်းမစိုးရင်ပါနဲ့ဥကြောင်ကောင်။ဒေါသမကြီးပါနဲ့ပြဿနာတခုကိုခေါင်းအေးအေးနဲ့မစင်စားပဲဒေါသနဲ့ဖြေရှင်ခမည်းမမှာပါ။ရှော့ဒီဆေးရီကိုခလေးပစက်တဲ့ဝင်အောင်တိုက်ပေးလိုက်ပိုးတဲ့ဆေးရီတွေကိုအနာရှိတဲ့နေရာကိုလင်းပေးထားလိုက်ပါဥပန်ကောင်ကခိုင်းတာကြောင့်ခလေးထိမ့်မနဲ့မရချက်ချင်းပြုတ်လို့ပေးတယ်ခလေးမှာအနာရှိန်တက်နေရကြောင့်မင်းနေရာနဲ့စိတ်တက်တဲ့အခါမှာငိုလေတယ်သို့တော့အနာရှိတဲ့နေရာကိုဆေးလင်းပေးပြီးတဲ့အခါမှာတော့တဖြည်းဖြည်းအငိုတိတ်ပြီးပြန်အိတ်သွားလေတယ်ဘလို့ဖြစ်တာလဲအဖအစိတ်ရှိတဲ့စူးချွတ်တကူကိုနဲ့ချစ်မိထားတဲ့တန်ရပဲဒါပေမဲ့ခလေးကိုယ်ထဲမှာတော့အစိတ်သိပ်ဝင်မမရအောင်သွေးဆုပ်ဖောက်ကောင်နဲ့အဆွဲမှလည်းအစိတ်ပါတယ်ဒါကြောင့်လူရဲလဲပင်ကိုအဆွဲနဲ့ထိုးဖောက်ပြီးဆုပ်ယူတဲ့အခါမှာသွေးဆုပ်ခံရတဲ့လူကအစိတ်မိပြီးဘာမှမသိလိုက်ပဲခံကြရတာပဲဒါကတော့စုံစမ်းလိုက်ရင်အဖြေတကူကူတော့ရမှာပေါ့ထို့နောက်ဥပန်ကောင်ကခလေးတဲ့ကိုမေးလိုက်တယ်ညင်နာကြားတာမျိုးပြောပြပြောတင်တာရေမပြောပဲခြံတာရင်ဒီကလေးကိုကဲနိုင်မယ်မထင်ဘူးကလေးဒိတ်မနဲ့မိမှာထိုကလေးအပေါ်မှာအတော်လေးတန်ရုံစင်ရှိပုံရတယ်ဒါကြောင့်သူမသိသမျှအကြောင်းအရာအချို့ပြောပြလိုက်တယ်တနေ့ကလေးကိုမိခင်ဖြစ်သူအခန်းထဲမှာတိတ်ထားစဉ်စူးစူးဝါငိုတန်ကြားလိုက်ရတော့ကလေးဒိတ်မနဲ့မိကစိုးရင်တစ်ချီနဲ့အပေါ်တက်ကိုပြေးတက်သွားလိုက်တယ်မမလေကလေးဘာဖြစ်လို့ငိုနေရလဲအဲ့လိုမေးတော့နမ်းမလာသူမဘက်ကိုလှည့်ကြည့်လိုက်တော့ပစက်တဝိုင်မှာသွေးစာတွေကတ်နေတယ်ဟင်မမလေးနင်ဒီအကြောင်းတွေဘသူမှမပြောနဲ့နင်တို့ဆရာကြီးလည်းမသိစေနဲ့ကြားလာအဲ့လိုပြောပြီးငွေ30တရွက်ထုတ်ပေးတာကြောင့်ယူထားလိုက်ရတယ်သို့တော်မနမ်းမိတ်စေတဲမှာတော့တမျိုးထင်သွားပြီးကြောက်ရွံ့နေတယ်နောက်ပိုင်းအချိန်တွေမှာလည်းခလေးကိုစိတ်မချတာကြောင့်မမြင်ကွယ်ရနဲ့အရေးကြီးနေရနမ်းမလာဘသူမှမရှိရင်ကလေးလည်းပဲပစက်နဲ့ငုံဆုံနေအောင်လှမ်းမြင်ရတယ်။သူစကားကြတော့ဥကြောကောင်မှအန်တကြိတ်ကြိတ်ဖြစ်နေရောတယ်။ထို့နောက်နေမောင်တို့ကအပေါ်တက်အခန်းမနေရဲ့နမ်းမလာနေတွေ့ဖို့ခွင့်တောင်းတော့ဥကြောကောင်ကပြောတယ်။ကျုပ်ပါလာရင်တကားဖွင့်ပေးမှာမဟုတ်ဘူး။တကားဖွင့်ပေးရင်လည်းဒီလိုမိခင်စိတ်မရှိတဲ့မိန်းမမျက်နှာတော့တသက်မကြည့်ချင်တော့ပါဘူး။ခမည်းတော်ပဲသွားပါလို့ပြောရကြောင်းနေမောင်နဲ့ဥပန်ကောင်တို့မှအင်းစီမငွေရောင်ခေါ်ပြီးအပေါ်တက်ကိုတက်ခဲ့ကြတယ်။မငွေရောင်ကတကားခေါက်လိုက်တယ်။ဘာတူလဲ။ကျမမငွေရောင်မမလေးဒီမှာဧည့်သည်တွေကတွေးကျင်နေဆိုလို့လာပို့ပေးရပါ။ဘယ်ကဧည့်သည်တွေလဲ။ပလိတ်တွေမဟုတ်လား။ပလိတ်တွေမဟုတ်ပါဘူးမမလေး။စေးစရာတွေလို့ပြောပါတယ်။ငါဘာမှမဖြစ်ဘူး။စေးကုစရာလည်းမလို။သွားကြ။ဘာတူနဲ့မှမတွေ့စင်ထိုအခါမငွေရောကဆက်မပြောရတော့တာကြောင့်နှီမောင်တို့ကြည်နေလိမ့်ရဲ့ရပါတယ်သူမတွေးချင်လဲနေပါစေနောက်တော့တွေးရမှာပေါ့ကဲခမရအောက်ကိုပြန်ဆင်းရင်တော့ကျွန်တော်တို့ဒီအပွားပစ္စည်းကိုလိုက်ကြည့်လာအောင်မယ်ဒါကြောင့်မငွေရောလည်းအောက်ထပ်ကိုပြန်ဆင်းသွားလိမ့်ရဲ့အိမ်အပေါ်ဘက်မှာဗီဒီယိုတွေစင်တွေနဲ့တင်တာပစ္စည်းတွေမှာမနေလာပဲတဘာဝအတိုင်းဖြစ်နေရဲ့ရုပ်ကျွင်းတွေတရိစံအမျိုးမျိုးတွေအစွဲတွေတရေချက်တွေကြောက်တုံးတထုတုံးတွင်တောင်မော်သားတို့အသုံးပြုတဲ့ဓာလန်လင်းလေးဒူးလေးမြားဘူးတွေအစိတ်ထက်တဲ့ပလင်းတွေကိုတွေ့ရတယ်။တနေ့ရမှာတော့တရိစံတွေရဲ့ဥကောင်းယူတွေတင်းလာတယ်။ညီမောင်ကထိုအယိုးစုကိုလိုက်ကြည့်နေစမှာတနေ့ရမှာတီးတန့်တင်လာတဲ့ဥကောင်းကုန်တစ်ခုတွေ့ရတယ်။ထိုဥကောင်းကုန်မှာမြောက်တကောင်ရဲ့ဥကောင်းကုန်နဲ့ပုံတံတန်တူလာတယ်။ဥကောင်းကုန်ရဲ့အရှိမစာကတ်ထားတယ်။တတိအဆွေမအစိတ်ရှိရာကြောင့်မကင်ပါနဲ့။နေမောင်ကအနားကလိုက်တော့ဥပန်ကောင်က
အနာကပ်ပြီးတော့တတိထားကြည့်နေမှာဘာဖြစ်လို့လဲဒီတတဝါဘာကောင်းလဲအဖဒီတတဝါမိချီကိုလို့ခေါ်တဲ့တတဝါပဲနှင်းလူလို့လည်းခေါ်ကြတယ်သူရဲ့အဆွဲနှချောင်းနဲ့သွားတွေမှာအစိတ်ရှိရဲ့နေမအနာကပ်ကြည့်တော့ဥကောင်းကွန်မှာခြေရလက်ရပြက်နေပြီအဆွဲတစ်ချောင်းမရှိတော့ဘူးကြမ်းမြင့်ပေါ်ပြုတ်ကျနေတဲ့အထင်နဲ့ငုတ်ကြည့်တော့လဲဖုန်တက်နေတဲ့ကြမ်းမြင့်ပေါ်မှာအဆွဲတော့မတွေ့ရလူခြေရတွေတွေ့ရတယ်အဆွဲတစ်ချောင်းမပါဘူးလားနေမအစတော့အဆွဲနှချောင်းစလုံးရှိနေပုံပဲဒါပေမဲ့မကြသေးခင်ကမှအဆွဲတစ်ချောင်းကိုတစုံတယောက်ကဖြုတ်ယူသွားတဲ့ပုံပဲကြမ်းမြင့်ပေါ်မှာကြည့်ပါဦးဥပန်ကောင်ကပါကြမ်းမြင့်ပေါ်ငုတ်ကြည့်လိုက်တယ်ဖုန်တွေအတိုင်းသားမြင်ရတယ်။အပေါ်တက်မှာအတုံးမြုပ်ပုံများပုံမရပဲ။လူသွားလူလာရှိတဲ့နေရာတွေမှာဖုန်မရှိပဲ။တခြားနေရာတွေမှာတော့ဖုန်တွေရှိနေတယ်။ထိုပစ္စည်းတွေထားတဲ့နေရာတစ်ဝိုက်မှာတော့ဖုန်တွေကပိုများတယ်။ခြေရတွေဟုတ်တယ်။မကြသေးခင်ကမှဒီနေရာတယောက်ယောက်ရောက်လာပြီးတော့မိကြီးကိုဦးကောင်းခေါ်တာအဆွဲတစ်ချောင်းဖြုတ်ယူသွားပုံပဲ။ထို့နောက်မှာတော့နှစ်ယောက်သာအပေါ်တက်ကပြန်ဆင်းကြတယ်။ညဦးပန့်အချင်းရောက်တော့အဲကဲမှာထမ်းပြီးစကားပြောနေကြတယ်။အောက်ထပ်အခန်းမှာတော့ဦးကျော်ကသူ့ရဲ့တာမာလာအစေကံမငွေုံနဲ့ခလေးထိတ်မနှမ်းမိလို့ရှိနေပြီ။သူတို့မှလည်းသူတို့အခန်းတွေထဲဝင်ရောက်သွားလေရဲ့။အမှန်တော့နေမောင်တို့အနောက်ရှက်မပြေလို့ရာကြောင့်မိမိတို့အခန်းတွေထဲဝင်နေတာဖြစ်ပုံရတယ်။အပေါ်တက်အခန်းမှာတော့နှမ်းမာလာတယောက်ပဲရှိလေရဲ့။ဘလို့လဲနေမောင်။ဘာတွေထူးထူးခြားခြားတွေ့ရပြီလဲ။ဆရာအောင်မင်းအောင်ကစေရံဖိုင်မေးလိုက်တော့နေမောင်ဟာခေါင်းငိမ့်ပြတယ်။ဦးကျော်ကောင်ဆွဆွဲတယ်လို့သွေးဆုပ်ဖို့ကောင်ကိစ္စရောတည်ကြပြီလား။အဖြေကတော့တိတိကျကျမသိရသေးဘူး။ကျွန်တော်တွေ့ရအချက်မှန်ရင်တော့မကြခင်မှာအဖြေပေါ်မှာပါ။ဦးပန်ကောင်ကနေ့လယ်အိမ်ပေါ်တက်မှာတွေ့ခဲ့ရတဲ့မိကြီးကိုဦးကောင်ကအကြောင်းပြောပြတယ်။ဒီတတဝါမျိုးကကဘာပေါ်မှာအရှားပါဆုံးတတဝါမျိုးပဲ။မိကြီးကိုနှင်းလူလူလဲခေါ်ကြတယ်။တဘာဝအတိအနယ်တွေနဲ့မြစ်ဆားတဲ့အစားအစာတွေကိုစနစ်တက်တယ်လို့လူရဲ့တရိစံတွေကိုတက်ဖြတ်ပြီးတော့သွေးကိုလည်းစုပ်ယူလို့ရှိရဲ့။ဒါဖြင့်သူလည်းသွေးဆုပ်တတဝါမျိုးတွေမှာပါတာပေါ့။ကဘာပေါ်မှာသွေးဆုပ်တတဝါတွေကတော့အများကြီးရှိတာပေါ့။အသေးဆုံးကျွတ်ကနေမိကြီးကိုလိုလူလောက်အရွယ်စားရှိတဲ့တတဝါတွေလည်းအများကြီးရှိတာပေါ့။တယ်လဲကြောက်ကြကောင်းပါလား။မိခင်တယောက်ကမွေးထားတဲ့တတမျိုးကိုသွေးဆုပ်တာမျိုးတော့မတွေ့မိသေးဘူးနော်။သုံးယောက်သာစကားပြောနေရင်ပါပဲညနေပိုင်းအချိန်ကိုရောက်လာတယ်။အတန်ကြာတော့အဲ့အနောက်ဘက်ကစူးစူးဝါအော်တန်ပေါ်ထွက်လာတယ်။ထို့အတန်မှာခလေးထိန်မနှမ်းမိအခန်းဘက်ကကြားတာကြောင့်သုံးယောက်သာလာခဲ့လေရဲ့။ဦးကျော်ကလည်းသူ့ရဲ့အခန်းထဲကနေအပြုံထွက်လာတယ်။ထို့နေရာရောက်တော့မနှမ်းမိကခလေးကိုပွေ့ချီထားပြီးတကားဖွင့်ပြီးအပြင်ဘက်ထွက်လာတယ်။ဘာဖြစ်တာလဲ။ဖြတ်တင်းမောင်နာမမမဲလာရဲ့နေရာတွေ့ရတယ်။သူခလေးကိုလာချောင်းနေရဖြစ်လိမ့်မယ်။နေမောင်ဟိုးဒီဒီလိုက်ကြည့်တော့အခန်းဘဝနဲ့မနီမွေးမှာယက်နေရဲ့အမျိုးသမီးတယောက်ကိုတွေ့ရတယ်။အနေရအိုးအစားတွေဝစ်ဆင်လာတာကြောင့်အမောင်ရိတ်ထဲလေးဖြစ်နေရကြောင့်မမြင်ရပဲ။နေမောင်ကသူ့မအနာကိုရှောက်သွားပြီးအကဲခတ်ကြည့်လိုက်တယ်။အသက်30ကျော်အရွယ်ရှိပြီးအသားဖြစ်ဖြစ်အယက်မြင့်မြင့်ဖြစ်လေတယ်။မင်းဘယ်သူလဲ။ကျမခလေးစိတ်မချလို့လာကြည့်နေရ။နမ်းမလာလားဟုတ်ပါတယ်ရှင်တို့ကပလိတ်တွေလားမဟုတ်ပါဘူးမင်းကိုအကူအညီပေးဖို့လာတာပါငါပြောတာကိုယုံပါမင်းကိုဒုက္ခမပေးပါဘူးမနှလင်းတော့ငါတို့လာခဲ့မယ်လို့ပြောလိုက်တော့ခေါင်းညှစ်ပြီးအပေါ်တက်ကိုပြန်တက်သွားတယ်ထို့နောက်နေမှာကဦးကျော်ကောင်မှခေါ်ပြီးအပေါ်တက်ကိုတက်လာတယ်ဒီပစ္စည်းတွေကစုဆောင်ထားတဲ့ပစ္စည်းတွေမဟုတ်လားဟုတ်ပါတယ်ကျောက်တတော်ဝင်တော့ဘဝနဲ့နေရာအနှံ့သွားရတယ်ရှာရှာပပပစ္စည်းတွေကိုစူဆောင်းရတာဝါသနာပါတော့ထူးစက်တဲ့ပစ္စည်းတွေ့ယူလာပြီးတော့စူဆောင်းထားလေးရှိပါတယ်ဒီလက်နက်တွေဆိုရင်နာဂလူရန်တွေတုံတဲ့လက်နက်မျိုးပေါ့ဒါတွေကတော့သူတို့အသုံးပြုတဲ့အစိတ်တွေထိယုံတဲ့အသက်သေးနေတဲ့အစိတ်တွေတောင်ပါတာဒီလောက်ပြင်းထန်တဲ့အစိတ်မျိုးတွေအိမ်မှာထားတာအန်ဒီရမများဘူးလားဦးကျော်ကဒီအစိတ်တွေအကြောင်းဘယ်သူတွေသိကြလဲတကယ်လို့ဒီအစိတ်တွေသိလို့တရားရောက်ကအသုံးပြုရမယ်ဖြစ်ဖြစ်မသိပဲနဲ့အမှတ်တမှတ်အသုံးပြုမယ်ဖြစ်ဖြစ်မခတ်ပြီဦးလားကျောဒီလောက်ထိတော့မတွေးခဲ့မိဘူးထုံနောက်နေမှာကအယိုးကောင်းတွေရှိတဲ့နေရာကိုသွားပြီးမိကြီးကိုဦးကောင်းကွန်နေရာရောက်တော့ရက်လိုက်လေဒီစာတန်းကဦးကျော်ကောင်ရေးကတ်ထားလား
ဟုတ်ပါတယ်။ဒါမီဂျီကိုလို့ခေါ်တယ်။နှင်းလူတကောင်ရဲ့ဥကောင်။ယောက်ပိုင်းတက်တော်တွေပဲရောက်သွားတော့မုတ်ဆိုးတယောက်ဆရာရလာတာ။သူ့မှာအစွဲရည်နဲ့တွားရီရှိတယ်။အဲ့ဒါတွေနဲ့ထီမီချစ်မီရယ်အစိတ်တက်ပြီးသိစေနိုင်တယ်။ချက်ချင်းသိနိုင်လား။ထီသိအစိတ်မျိုးလို့တော့ထီရနဲ့ချက်ချင်းမသိနိုင်ပါဘူး။အသားထဲဝင်သွားရင်တဖြည်းဖြည်းအစိတ်တက်ပြီးသိစေနိုင်ပါတယ်။ဒီဥကောင်ကဥကြောင်ယူလာတဲ့ဟာအစွဲတစ်ချောင်းမရှိအားလား။မဟုတ်ပါဘူးဗျစုံစုံလင်လင်ပါပဲဦးကျော်ကောင်ကဦးခန့်ကောင်တော်ကိုကကြည့်တော့နီမောင်ကမြင်တောင်လို့လက်နှိပ်မိအောင်နဲ့ထိုးပြလိုက်တယ်ဟင်ဒီဦးခန့်ကောင်မှာအဆွဲတစ်ချောင်းမရှိတော့ပါလားဘယ်ရောက်သွားပါလဲထိုးအခါနီမောင်ကကျွန်တော်တို့ကြည့်ကြတဲ့ဟာမရှိတော့ပါတယောက်ယောက်ယူသွားတာဖြစ်လိမ့်မယ်ဒီလောက်အန်တရယ်များတာကိုဘသူကဘာလို့ဖွင့်ယူပါလဲဗျကျွန်တော်လည်းအဲ့ဒါကိုပဲသိကျင်နေတာတခုတော့ရှိရဲ့အစိတ်ရှိရဲ့အစွဲကိုတရားရောက်ကယူထားပြီးဆိုရင်တော့တနည်းအားမှာအသုံးပြုဖို့သိကြသလောက်ပဲထို့စကားကြတော့ဥကြောကောင်မျက်နှာပေါ်မှာသွေးမရှိတော့သလိုဖြူပက်ဖြူရောဖြစ်သွားလိမ့်ရဲ့ထို့နောက်နှစ်ယောက်သာအောက်ထပ်ကိုပြန်ဆင်းလာခဲ့ကြတယ်ဒီနေ့မနက်မှာတင်ဆက်ပေးသွားတယ်သွေးဆုပ်ပန်းရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတယ်ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်